好呀，干嘛买巧克力地对不啦？你奥迪亚了嘛不呢？请问谁个高迪亚呗是吧嘞？几把后边个高迪哩呢？嘿，你家人老亏嘛不是吧嘞？好，阿弟哩苦来不喏？ကျွန်တော်မိတ်ဆွေငယ်ချင်းကနေပြီးတော့ကျွန်တော်လက်ဆောင်ပေးတာပဲဖြစ်ပါတယ်အခုတော့သူ့စီမှာဒီအပင်ကိုပင်လေးတွေကိုအားပေးမှာပဲဖြစ်ပါတယ်မင်္ဂလာပါမိတ်ဆွေငယ်ချင်းတွေဒီနေ့မှာတော့ကျွန်တော်ရဲ့မိတ်ဆွေငယ်ချင်း channel မှာရှိတဲ့ကိုသီလို့ပြောတဲ့ chocolate ပင်ကိုတွက်ကြည့်မှာပဲဖြစ်ပါတယ်အခုတော့အသီးသီးနေပြီးပြောတယ်ကဲတွက်ကြည့်ကြစို့ဒါအခုဒါမိတ်ဆွေငယ်ချင်းမြင်တွေ့နေရတဲ့အသီးဝဝတွေကဒါ chocolate သီးပေါ့မွေးတာတော့မသိကျွန်တော်တို့အထူးဆန်းပဲဘာလို့ဆိုဒီဟာကျွန်တော်တို့အောက်ပြည်ဘက်ဒီတနင်္သာရီဘက်မှာအဓိကထားပြီးတော့မှစိုက်ချတဲ့အပင်လေးပေါ့နော်ကျွန်တော်တွေ့ပူသလားဆိုရင်ကလေးမျိုးကကျွန်တော်မိတ်ဆွေငယ်ချင်းနဲ့စိုက်တာသူတို့မှလည်းဖြစ်တယ်အခုဒါကရင်ပြည်နယ်မှာလည်းဖြစ်တယ်ဆိုတော့မဆိုကျွန်တော်လည်း channel မှာစိုက်ဖို့စိတ်ကူရတာပဲဖြစ်ပါတယ်ကြည့်ပါဦးဗျာပင်ပေါက်လေးတွေကရှိမရှိတယောက်တငယ်ချင်းကျွန်တော်မေးကြည့်ရမှာပဲဖြစ်ပါတယ်ကြည့်ပါဦးဗျာချောကလက်ပင်လေးနော်တဘာဝမှာဘယ်လိုတီးတယ်တော့မသိသူရဲ့မွေးရင်းစာတီးကဘယ်ဘက်တာမသိအိမ်ပင်ရောက်ရင်တော့ပြင်ပြီးတော့တီးခေါင်းမိရမှာပဲဖြစ်ပါတယ်ဒီတိုင်းပဲပေါ့နော်ဒီ rubber တို့ပုံစံမျိုးဒီ CO တို့လည်းငကကြားကားသုံးရတဲ့အပင်မျိုးစားတွေပေါ့နော်ဒါပေမဲ့ဒီကိုပင်ကမြန်မာမျိုးရင်းအပင်ထဲမှာပါလားမပါလားကြည့်ကြတာပေါ့နော်ကြည့်ပါဦးဗျာကိုသီးတွေနော်ဒါကတော့အမက်ခူးလို့ရပြီထင်တယ်ခွဲကြည့်မယ်ဟာကိုသီးမမြင်ဘူးတဲ့တော်သားပါဗျာတော်သားပဲဒါပေမဲ့ကျွန်တော်ဘက်မှာတဘာဝအလိကြမပေါ့တင်းတင်းတိုက်ဘက်မှာပဲရှိတယ်ကျွန်တော် live မှာငါတင်ကြတာတွေ့တယ်ကိုသီးကိုပင်ဆိုပြီးတော့မှတနင်္သာရီဘက်မှာတော့ဒါကိုစီးပွားဖြစ်အနေနဲ့စိုက်ကြတာပေါ့နော်ခါကြိုက်တယ်သူတို့တနင်္သာရီတိုင်းဘက်မှာဆိုတော့ဒါတော်တော်များဈေးကောင်းရတယ်ဘာဖြစ်လို့ဆိုတော့ပြည်တွင်းစားသုံးသူများပြီးတော့မှစိုက်သူနေတဲ့ခါကျရင်ကိုသီးရတယ်နောက်ပိုင်းကျတော့ဒီစက်မှုကုန်ကျန်းတီးမြတ်နေမှာပါဝင်တဲ့အမျိုးအစားလေးတစ်ခုဖြစ်လာတာပဲဖြစ်ပါတယ်ကြည့်ပါဦးနော်လာနေကဲကျွန်တော်နဲ့တူအနီးကပ်နေထားလေးကြည့်အောင်တို့ရဲ့ရွက်ပုံစံမျိုးဘယ်လိုရှိမလဲအသီးဘယ်လိုပုံစံမျိုးဘယ်လိုရှိတာမနော်ကြည့်ရတာအကောင်လေးတွေစားရတဲ့ကြည့်ပါဦးဗျာဟောအကလိုင်ဘောက်ဖြစ်နေတယ်အကောင်လေးတွေစားတတ်ဖို့ရတယ်ထူးခြားတယ်နော်ကြည့်ပါဦးဗျာဝဝထသိလေးနော်ကြည့်ရတာဒါမဲ့ပြီးတင်တယ်ခူလို့ရမိပုံပဲခူလို့ရရင်တော့ကျွန်တော်ငယ်ချင်းအသီးလေးတွေခူကားရမှာဖြစ်ပါတယ်ဟိုဒါတော့မဲ့လောက်ပြီးတင်တယ်ဒါအမဲ့မခူးကြတော့အထဲမှာဘယ်လိုလဲတော့မသိဘူးနော်ဒါအစီသူ့ရဲ့အစီလေးတွေရှိတယ်ဟောစမ်းပြီးတော့စိုက်ကြည့်ရမှာပဲဖြစ်ပါတယ်ဒါလည်းသူ့ရဲ့အရွက်အနေထားလေးပေါ့နော်သူ့ရဲ့ရက်ပုံစံလေးကဒီလိုလေးအရွက်တော့ပါလေးပဲထူးကြတယ်ဒါသူ့ရဲ့ရင်ကဒီလိုပုံစံမျိုးလေးဒါလေးကတော့ကျွန်တော်ကရင်ဒေသဘက်မှာရှင်တန်နေတဲ့အပင်ပြိုးပင်လေးတွေပေါ့နော်ကဲမိတ်ဆွေတငယ်ချင်းလိုချင်ရင်လည်းဒီလိုပြိုးပင်တွေကျွန်တော်စီတော့မာယူလို့ရတာပေါ့နော်ဒါပေမဲ့ကျွန်တော်ကားဂိတ်တင်ပြီးတော့မှပို့ပေးလို့ရမှာပဲဖြစ်ပါတယ်ပို့မှာတော့ကရင်ပြည်နယ်ဘက်ကပေါ့နော်ကြည့်ပါဦးဗျာဒါကရင်ပြည်နယ်ဘက်မှာပဲဖြစ်ထုံတဲ့အပင်ရဲ့အစီပေါက်ပင်လေးတွေပဲဖြစ်ပါတယ်နော်ဒီလိုပုံစံမျိုးလေးတွေမိတ်ဆွေတငယ်ချင်းမာလို့ရပါတယ်ဒါဆိုရင်ဒီလိုအပင်ငယ်လေးတွေပေါ့နော်ကရင်ပြည်နယ်ဘက်မှာကောင်းစွာရှင်တန်နေတဲ့အပင်ကရင်ပြည်နယ်ဘက်မှာကောင်းစွာဖြစ်ထုံတဲ့အပင်ရဲ့အစီပေါက်ပင်လေးတွေပဲဖြစ်ပါတယ်ဗျာကြည့်ပါဦးနော်ဒီလိုပုံစံမျိုးလေးအပင်ငယ်လေးတွေရမှာပဲဖြစ်ပါတယ်